ကောင်းသောညနေခင်းလေးပါဒီနေ့တော့တင်ချာမှာအရေးကြီးတဲ့အပိုင်းတစ်ခုပေါ့နော် intention ကိုပြောပြချင်ပါတယ် intention ကို video recording လုပ်ဖို့အတွက်အများကြီးအခြေယူပြင်ဆင်ခဲ့တယ်ပေါ့နော်ဘာလို့လဲဆိုတော့သူကတကယ်ကြတော့လက်နဲ့ချရေးပြပြီးဆွဲပြရတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဒီ video recording နဲ့ပြောရတာကိုသင်ရတာတိတ်အားမရဘူးပေါ့နော်ဒါပေမဲ့ကျွန်တော်အကောင်းဆုံးစူးစမ်းထားပါတယ်ဆိုတော့ဒီ intention ရဲ့အဓိကသဘောတရားကဘာလဲဆိုရင်ဘယ်လိုမျိုးတက်တည်ပြကြမလဲပေါ့နော်ဘယ်လိုမျိုးဒီအခြေအနေတစ်ခု theory တစ်ခုဒါမှမဟုတ်ကိုယ့်ရဲ့ statement တစ်ခုကိုဘယ်လိုမျိုးတက်တည်ဆွဲယူမလဲဆိုတာကိုပြောတာပါဆိုတော့ဒီသဘောတရားကိုနားလည်တခြားပေါ့နော်ဒီတန်းကြီးလာတဲ့အခါမှာဒီစစ်တွေလုပ်တဲ့အခါမှာအများကြီးအသုံးဝင်ပါတယ်ဒါပေမဲ့လောလောဆယ်တော့ကျွန်တော်အခြေခံလေးကိုပြောပြပါမယ်နော်အဲ့တော့ intention ဆိုတာဘာလဲလို့ပြောလို့ရှိရင်ဒီတက်တည်ပြချက်တွေမှာအသုံးပြုတဲ့ဒီတစ်ခုပေါ့နော်ဒုတိယ discrete mathematics နဲ့ computer science မှာဆိုလို့ရှိရင်အသုံးများတယ်ပေါ့အဲ့တော့ဘယ်လိုမျိုးတက်တည်ပြကြမလဲကြည့်အောင်နော်အဲ့တော့ပထမဆုံးအခြေခံတက်တည်ပြတဲ့နေ့တစ်နည်းကmathematical intention လို့လည်းခေါ်တယ်တခါတည်းမှာ basic intention လို့လည်းခေါ်တယ်ပေါ့နော်ဒီဟာကဘယ်လိုမျိုးအသုံးပြုတယ်လဲဆိုတော့ဆိုကြပါစို့ကျွန်တော်တို့က proposition တစ်ခု predicate တစ်ခုကိုတက်တည်ပြခြင်းနဲ့ပေါ့နော် theorem တစ်ခုတက်တည်ပြခြင်းနဲ့ဆိုအဆင့်နှစ်ဆင့်နဲ့တွားတယ်ပထမတစ်ဆင့်ကပထမဆုံး element အတွက်အခြေအနေဒီမှန်ကန်ပါတယ်ဆိုတာကိုတက်တည်ပြတာဒီ statement ဒီ first element အတွက်မှန်တယ်ပေါ့နော်အဲ့ဒါကိုတက်တည်ပြပြီးသွားတဲ့အခါမှာဒီတက်တည်ပြချက်လည်းမှန်တယ်ဆိုရင်နောက်ထပ်တက်တည်ပြချက်ကဘာလဲဆိုလို့ရှိရင် okay အခြေအနေတစ်ခုအတွက်မှန်တယ်ဆိုရင်ဒီနေ့အတွက်အဖြေကမှန်တယ်ဆိုရင်နောက်နေ့အတွက်လည်းအဖြေလေးမှန်မယ်ပေါ့နော်အဲ့ဒါကိုတက်တည်ပြတာဒီနေ့မှန်တယ်ဒီနေ့အထိမှန်တယ်လို့ယူဆလိုက်ပြီးဒီနေ့အထိမှန်တဲ့အတွက်ကြောင့်မလို့မနေ့ဖြန်သေးလေမှန်လိမ့်မယ်မှန်သလားပေါ့နော်ဒါကိုတက်တည်ပြတာအဲ့တော့ k အထိဖြစ်ခဲ့တဲ့များဟာဒီမှန်တယ်လို့ယူဆပြီးတော့ k+1 ဒီမှန်ကန်ကြောင်းတက်တည်ပြတာအဲ့ဒီလိုတက်တည်ပြနိုင်တယ်ဆိုလို့ရှိရင်ပထမဆုံး condition တော့လည်းမှန်ခဲ့တယ်တကယ်လို့ k အထိမှန်ခဲ့တဲ့အခါမှာ k+1 ကလည်းမှန်မယ်ဆိုရင်ဒီ statement ဒီ proposition ဒီ predicate ဒီမှန်ပါတယ်လို့ယူဆတာเนาะမှန်ပါတယ်လို့ယူဆတာ okay အဲ့တော့သင်္ချာပု္ပ္ပစာလေးနဲ့ကြည့်အောင်ပထမဆုံးပု္ပ္ပစာလေးနဲ့စတွေ့ကြည့်အောင်ဘာလဲဆိုရင် positive integer လို့ယူဆမယ်ငါ positive integer ဖြစ်တယ်ဆိုလို့ရှိရင်ဒီသင်္ချာ formula ပေါ့เนาะအဲ့တော့geometric series တို့ arithmetic sequence series တို့အဲ့ဒီမှာတော့မှတ်မိကြမှချင်းတဲ့ဒီ summation တွေကိုယ့်ရဲ့ series sequence ကို summation လုပ်တဲ့ဟာလေเนาะအဲ့တော့အခုဒီမှာဆိုရင်1ကနေ n ဒီ positive integer တွေကိုပေါင်းလိုက်လို့ရှိရင်ဒီအဖြေရတယ်ဒါကိုတက်တည်ပြပါဘယ်လိုတက်တည်ပြကြမလဲเนาะအဲ့တော့ mathematical intention ကိုအသုံးပြုပြီးတက်တည်ပြမယ်ဆိုရင်ပထမဦးဆုံးဘာကိုစဉ်းစားရမလဲဆိုရင်ပထမဆုံး first term ကိုစဉ်းစားရမယ်အဲ့တော့ n ဒီ positive integer လို့ပြောထားတာဖြစ်တဲ့အတွက်သူ့ရဲ့ပထမဆုံးသော term ဒီဘာဖြစ်မလဲဆိုရင်1ဒါဆိုကျွန်တော်တို့ကဘာကိုစပြီးတော့ basis step မှာတက်တည်ပြမလဲဆိုရင် P1 ဒီမှန်ကန်ကြောင်းတက်တည်ပြရမယ်အဲ့တော့ P1 ကိုမှန်ကန်ကြောင်းတက်တည်ပြဖို့အတွက်ဆိုရင်ဘယ်ဘက်ချမ်းမှာကြည့်လိုက်လို့ရှိရင် term ကတစ်ခုပဲရှိမှာ P1 ဒီ1နဲ့ညီမှာပေါ့အဲ့တော့ညာဘက် formula ထဲမှာထည့်ကြည့်မယ်အဲ့တော့ n လေးဒီ1ဖြစ်တဲ့အတွက်ထည့်ကြည့်လိုက်တဲ့အခါမှာ1 time 1 plus 1ကလည်း1 plus 1က2ဆိုတော့1 time 2က2 divided by 2ဒီ1ရတယ်အဲ့တော့ left hand side နဲ့ right hand side ညီသွားတဲ့အတွက် okay ဒီပု္ပ္ပစာမှာပထမဆုံးသော element ဒီမှန်တယ်ဒီ statement တွေပထမဆုံး element ကိုထည့်ကြည့်တဲ့အခါမှာမှန်တယ်ဆိုတဲ့အတွက်မှန်ကန်မှုတစ်ခု basic step ပြီးသွားတယ်ပေါ့နော်အဲ့တော့ basic step ပြီးသွားလို့ရှိရင် now step အဲ့ now step ကျတော့ဘာနဲ့သုံးမလဲဆိုရင် intentive step ကိုသုံးပြီးတော့မယ်အဲ့တော့ဒီ intentive step မှာကျတော့ဘယ်လိုယူဆတော့မလဲ k ထိအခြေအနေတွေအကုန်လုံးကမှန်ခဲ့တယ်ဆိုတော့ပထမဆုံးပေးထားတဲ့ statement ကိုကြည့်လိုက် p of k အဲ့တော့1 plus 2 plus ကနေ k ထိပေါင်းလိုက်တဲ့အခါမှာရတဲ့အဖြေဒီ k into k plus 1 by 2ဖြစ်တယ်ဒီ statement ကိုမှန်တယ်လို့ယူဆလိုက်ပြီokay အဲ့ဒါကိုယူဆထားပြီးသွားတဲ့အခါမှာ p of k plus 1นี่မှန်လားမမှန်လားကိုတက်တည်ပြကြည့်ပါเนาะအဲ့တော့တက်တည်ပြကြည့်တဲ့အခါမှာ k plus k plus 1ပေါ့ k plus 1ဒီပေါင်းပါဦးအဲ့တော့ခုနကတော့ p of k ဒီမှန်တယ်လို့ယူဆတဲ့အတွက်1ကနေ k ဒီပေါင်းနဲ့ပေါင်းလက်ဒီဘာရမှာလဲဆိုရင် k into k plus 1 by 2ရမှာအဲ့တော့ k into k plus 1 by 2နဲ့ခုန k plus 1နဲ့ပေါင်းလိုက်တဲ့အခါမှာရလာတဲ့ final answer ဒီဘယ်လိုရလဲဆိုတော့ k plus 1 into k plus 2 by 2ဒါ left hand side ကိုရှင်းလိုက်တာ
အဲ့လိုပဲ right hand side ကိုဖြည့်ရှင်းကြည့်မယ် n နေရာမှာပါထည့်မှာလေ k plus 1ထည့်မှာ k plus 1ထည့်ပြီးတော့တွက်ကြည့်လိုက်တဲ့အခါမှာအဖြေဒီ left hand side နဲ့ right hand side တူသွားပြီဒါဆို basic step လည်းတူတယ် inductive step လည်းတူတယ်ဆိုရင်ဒီ mathematical statement ဒီ condition ဒီ proposition ဒီเนาะမှန်ကန်ပါတယ်လို့တက်ပြလိုက်တာဒါပဲ okay အဲ့တော့နောက်ထပ်ပုံစံတစ်ခုလုပ်ကြည့်တာနောက်ထပ်ပုံစံတစ်ခုကဘာလုပ်မှလဲဆိုလို့ရှိရင်ဒီတစ်ခါကျတော့ integer တွေကုန်မပေါင်းတော့ဘူး positive or integer တွေကိုပဲပေါင်းပါ positive or integer တွေကိုပေါင်းမှုအတွက် formula တစ်ခုဆွဲထုတ်ကြည့်မယ် okay အဲ့တော့ positive or integer လို့ပြောရတဲ့ positive integer or integer တွေကဘာဖြစ်မလဲ1ရှိမယ်ဒီ second positive integer ဘာဖြစ်မလဲ3ရှိမယ် third positive integer ဘာဖြစ်မလဲ5ရှိမယ်เนาะအဲ့တော့1နဲ့3နဲ့ပေါင်းရင်4ရတယ်1နဲ့3နဲ့5နဲ့ပေါင်းရင်9ရတယ်1နဲ့3နဲ့5နဲ့7နဲ့ပေါင်းရင်16ရတယ်1နဲ့3နဲ့5နဲ့7နဲ့9နဲ့ပေါင်းရင်25ရတယ် okay ဆိုတော့ဒါဆိုရင်ဒီမှာထူးခြားတဲ့ထူးခြားချက်တွေကိုတွေ့တာအဖြေဒီအမြင်နဲ့149 60 25 149 60 25 10ခုပဲပေါင်းရင်1 10နှစ်ခုပေါင်းရင်4 10သုံးခုပေါင်းရင်9 10 4ခုပေါင်းရင်60 10 9ခုပေါင်းရင်25သိထားမိလားအဲ့တော့ formula ကို generator အနေနဲ့ရေးမယ်ဆိုရင်ဘယ်လိုရေးလို့ရတယ်လဲဆိုတော့အောက်မှာပေးထားသလိုပဲဒီဘက်က opposite integer တွေကိုပေါင်းတဲ့အဖြစ်ဒီဟိုဘက်မှာ terms ကို square တင်တာနဲ့အဖြစ်သွားတူတယ် okay ဟုတ်ပြီဒါကိုတက်တည်ပြကြမယ်ဘယ်လိုတက်တည်ပြမလဲပထမဆုံးကြည့်မယ်ပြီးတော့1နဲ့စတက်တည်ပြကြည့်မယ်ဘာလို့1ကိုသုံးတာတော့ first stand တစ်ဖြစ်နေလို့ positive integer လို့ပြောထားလို့เนาะ left hand side ကိုလုပ်ကြည့်တဲ့အခါမှာလဲ1 right hand side ကိုလုပ်ကြည့်တဲ့အခါမှာလဲ1 okay good အဖြစ်ထွက်လာပြီအဲ့တော့ပြီးတော့1ကတော့မှန်သွားပြီနောက်တစ် second induction step ကိုproof လုပ်ရမယ် induction step ကို proof လုပ်ဖို့အတွက်ဆိုရင်ကြည့်လိုက်ပြီးတော့ k ပြီးမှန်တယ်လို့ယူဆလိုက်မယ်เนาะ1ကနေ 2k - 1ဒီပေါင်းတဲ့ရလဒ်ဒီ k square နဲ့ညီတယ်လို့ယူဆပြီးပြီအဲ့ဒါကိုယူဆပြီးသွားတဲ့အခါမှာ next step ကိုတက်တည်ပြီးတော့ k + 1မှန်ကန်ကြောင်းတက်တည်ပြီးတော့ k + 1ရဲ့ left hand side ကိုရှင်းလိုက်တဲ့အခါမှာဘာရလာလဲဆိုတော့ k + 1 the whole square ရလာတယ်ဒါဆို right hand side ဒီနေရာမှာ k + 1ဒီတန်းလေးစီ k + 1ဖြစ်သွားပြီဖြစ်တဲ့အတွက်ထည့်ကြည့်လိုက်တဲ့အခါမှာလည်း k + 1 the whole square ရတယ် n ပေါ့နော် n နဲ့ပြောရင်ပိုရှင်းတယ် n နေရာမှာ k + 1ထည့်လိုက်တော့ k + 1 the whole square ရတယ်ဒါဆို left hand side နဲ့ right hand side ဒီညီသွားပြီဖြစ်တဲ့အတွက် p of k + 1ဆိုတဲ့ statement ကလည်းမှန်ကန်basic step လည်းမှန်တယ် induction step လည်းမှန်တယ်ဆိုရင် general any positive integer အတွက်ခုနက formula ဒီမှန်ကန်ပါတယ်လို့သက်သေပြဖြစ်တယ်ဒါ mathematical induction ရဲ့သဘောတရားပဲအများကြီးတွေ့ပါတယ်เนาะအဲ့တော့ exercise လေးတွေလုပ်ကြည့်ရအောင်နော်အဲ့တော့ပထမ exercise ကပေးထားတာပါပြောထားလဲဆိုတော့ non negative integer တွေကိုတဲ့တစ်ခုချင်း square တင်သွားတဲ့အခါမှာအဖြေဒီ 2n + 1 - 1ရတယ်ကြည့်ပါเนาะအဲ့တော့ဒီ exercise လေးချင်းတစ်ခုချင်းစီရဲ့အဖြေကိုတော့ကျွန်တော်ပြောပြတော့ပါဘူးတကယ်လို့ဒီအဖြေကိုသိချင်တယ်တွက်ချက်လို့မရဘူးဘာဘူးနားလည်ချင်တယ်ဆိုလို့ရှိရင် comment မှာရေးခဲ့ပြီးပါကျွန်တော်အဖြေလေးတွေထုတ်ပေးဖို့ကြိုးစားပေးပါမယ်နော်ဒါ exercise လေးတွေဒီမှာပါတဲ့ဟာတွေလုပ်ကြည့်ပါအဲ့တော့ exercise 3ကတော့နည်းနည်းလေးခက်တယ်လို့မြင်တဲ့အတွက်ကြောင့်မလို့ကျွန်တော်အဖြေလေးလုပ်ပေးထားပါတယ်ဒီတစ်ခါတက်တိပြခိုင်းတာကဘာလို့တက်တိပြခိုင်းတာလဲဆိုတော့တဲ့ hypothesis ပေးထားတယ်အဲ့ဒီ hypothesis ကဘယ်လိုပေးထားရလဲဆိုတော့ hypothesis 2 power n တဲ့ times 2 power n အတွက်ဟာဒီအမြဲတမ်း1 + n / 2တဲ့ကြီးပါတယ် okay 1 + n / 2တဲ့ကြီးပါတယ်ဆိုပေးထားတယ်အဲ့တော့မှဒီ h ရဲ့ tan လေးဒီဘယ်လိုလာတာလဲဆိုတော့1 1/2 1/3 1/4စသဖြင့်လာတာဒါပေမဲ့ तू က sum เนาะအဲ့တော့ xj ဆိုရင်1ကနေ 1/j ထိပေါင်းတာ x2 ဆိုရင်1နဲ့ 1/2 နဲ့ပေါင်းတာဒီသဘောတရားအဲ့တော့ထုံးစံနဲ့ပထမဆုံးစပြီးဘာလို့တက်တည်ပြမလဲ n term ကို first term ကိုပြ n term ကို first term ကသူကဘာလို့ပေးထား question က non negative integer လို့ပေးထားတာ positive တွေမဟုတ်ဘူးเนาะ non negative integer လို့ပေးထားတဲ့အတွက်ဘယ်ကစားရမလဲ0ကစားအဲ့တော့ h2 power 0 2 power 0ဆို1ဖြစ်တဲ့အတွက် h1 ကိုတက်တည်ပြတဲ့အခါမှာ h1 ကိုဘယ်ဘက်မှာထည့်ကြည့်လိုက်လို့ရှိရင်1တလုံးပဲရှိမှာ1တလုံးပဲဖြစ်မှာဖြစ်တဲ့အတွက်အဖြစ်ဒီ1ရတယ်ဒီဘက်ကညာဘက်က equation မှာထည့်ကြည့်လိုက်တဲ့အခါမှာ1 + 0/2 0/2ဒီ0ဆိုတော့1ရတယ်2နေတယ်1နဲ့1နဲ့2ကြီးတော့မကြီးဘူးဒါပေမဲ့2နေတယ် okay အဲ့တော့ basic step ကမှန်သွားပြီအဲ့ induction step ကျတော့ဘာလို့ယူဆမှာလဲဆိုတော့ h 2 power k ဒီမှန်တယ်လို့ယူဆလိုက်ပါ
တော့ h2 power k ဒီမှန်တယ်လို့ယူဆရဲဆိုရင် h2 power k ရဲ့ရလဒ်ဒီ1 plus k by 2ဖြစ်ပါမယ် k by 2တက်ကြီးမှာပေါ့ပြီနော်အဲ့တော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲ h2k plus 1ကိုအစားသွင်းကြည့်လိုက်မယ် left hand side ထဲမှာအစားသွင်းကြည့်လိုက်မယ် left hand side ထဲမှာအစားသွင်းကြည့်လိုက်တဲ့အခါမှာဘာရလာလဲဘာရလာလဲဆိုတော့အဖြေနောက်ဆုံးရှင်းလိုက်တဲ့အခါမှာ1 plus k plus 1 by 2ရလာ1 plus k plus 1 by 2အဲ့ဒါကိုပြန်ပြီးတော့ဆွဲကြည့်လိုက်မယ်ဆိုရင်ဘာရမလဲဆို1 plus 1 by 2 by plus k by 2အဲ့တော့ခုနကတော့ညာဘက်ချက်မှာရှိနေတဲ့1 plus m by 2ထက်ဘယ်လောက်ပိုနေလဲဆိုတော့ half ပိုနေတယ်ဒါကြောင့်မလို့ induction step လည်းမှန်သွားပြီ basic step လည်းမှန်သွားပြီဆိုရင်ဒီ condition ဒီ mathematical intention ဒီmathematical proposition ဒီမှန်တယ်ဘာတွေအတွက်မှန်တာလဲ non negative integers အလုံးအတွက်မှန်သွားပြီပြောလို့ရတယ် okay ပါเนาะအဲ့တော့ကျွန်တော်ဒီမှာ homework တွေထပ်ထည့်ပေးထားပါတယ်ဆက်လုပ်ကြည့်ပါခုနကပြောသလိုပဲမရဘူးဆိုရင် comment မှာခြာရေးခဲ့ပြီးပါပြန်ပြီးတော့ဆွေးနွေးပေးပါမယ်เนาะဘုမဒီပုံစံဆိုကြည့်ကြည့်ပထမဆုံးကပါပေးထားလဲဆိုရင်ယထာတန်လမ်းမှာတဲ့ station တွေအများကြီးရှိတယ်တဲ့ပထမဆုံး station မှာရက်တယ်လို့ယူဆရဲဆိုလို့ရှိရင်တဲ့နော်ပထမဆုံး station မှာရက်တယ်လို့ယူဆတာမှန်တယ်တခါဒီ station မှာရက်ခဲ့တယ်ဆိုရင် next station မှာလည်းရက်လိမ့်မယ်လို့မှန်တယ်ဒီအခြေအနေတစ်ခုမှန်တယ်ဆိုလို့ရှိရင်ဒီယထာဒီ station အားလုံးမှာရက်တယ်ဆိုတာကိုသက်သေပြပေးပါအဲ့တော့ first station မှာရက်တယ် second statement ဖြစ်တဲ့ first station မှာရက်ရင် second station မှာလည်းရက်တယ်ဆိုတဲ့အတွက် first မှာလည်းရက်မယ် second မှာလည်းရက်မယ်အဲ့တော့ခုန statement က second station မှာရက်ခဲ့တယ်ဆိုရင် third station မှာလည်းရက်တယ်ဒါဆိုရင် station 3ခုလုံးမှာရက်သွားတယ်အဲ့တော့တနည်းအားဖြင့် station အားလုံးမှာရက်သွားတယ်ဒါကို mathematical induction သုံးပြီးတော့အသိပြခိုင်းတာဖြစ်ပါတယ် alright okay ဒါဆိုရင် mathematical induction basic induction ရသွားပြီဆိုရင်ကျွန်တော်တို့နောက်တစ်ခုဖြစ်တဲ့ strong induction เนาะ strong induction နဲ့တက်တည်ပြကြည့်ပါမယ် strong induction က basic step ကတူပါတယ်ပထမဆုံး element ကိုမှန်ကန်ကြောင်းတက်တည်ပြပါတယ်ဒုတိယ step ကိုသွားတယ်ဒုတိယ step ကဘယ်လိုကွဲသွားတယ်လဲဆိုလို့ရှိရင်ဘယ်လိုယူဆတာလဲဆိုတော့ပြီးခဲ့တဲ့ POK မှန်တာဒီနေ့ဖြစ်တဲ့ဟာတွေမှန်တယ်ဆိုရင်နောက်နေ့ဖြစ်တယ်ဆိုတဲ့ဟာတွေမဟုတ်တော့ဘဲနဲ့ရှေ့ကအားလုံးအခြေအနေတွေအားလုံးမှန်ကန်ခြင်းဒီမှန်ကန်တဲ့အခါမှာလက်ရှိအခြေအနေကလည်းမှန်တယ်ပေါ့နော်ရှေ့မှာဖြစ်ခဲ့သမျှအဖြစ်ပြအားလုံး series like ဖြစ်လာတဲ့ဟာတွေအားလုံးမှန်တယ်ဆိုရင်မနေ့ကဖြစ်တဲ့ဟာကလည်းမှန်လိမ့်မယ်လို့သက်သေပြနိုင်ခဲ့ပြီဆိုရင်တဲ့သက်သေပြနိုင်ခဲ့ပြီဆိုရင်တဲ့ဒီ intention ဒီ statement တွေတစ်ခုလုံးဒီအခြေအနေအားလုံးတော့မှန်သွားလိမ့်မယ်အဲ့တော့ပုံစံလေးနဲ့လုပ်ကြည့်အောင်နော်ပုံစံလေးနဲ့လုပ်ကြည့်အောင်အဲ့တော့အဓိက basic intention နဲ့ဒီ strong intention မှာအဓိကကွဲတာက basic intention ကကြတော့သူ့ရဲ့ previous time ကိုပဲကြည့်တာပေါ့ဒီလက်ရှိ current မှာမှန်ခဲ့ရင် next step မှာမှန်တယ်လက်ရှိ sequence ဖြစ်ပြမှုမှာမှန်ခဲ့ရင် next sequence မှာမှန်တယ် strong intention ကကြမဟုတ်တော့ရှေ့ကအားလုံးမှန်ခဲ့မှာပါမှန်ခဲ့တယ်လို့ယူဆပြီးတော့လက်ရှိအခြေအနေမှန်တယ်လို့သက်သေပြနိုင်ရင်ခြေနေမှန်တယ်လို့ပြောတာနော်အားလုံးမှန်တယ်လို့ပြောတာအဲ့တော့ဒီပု္ပ္ပာမှာ strong intention exercise နေတယ်လို့ကြည့်ရအောင်အဲ့တော့ n ငါတဲ့ integer greater than 1ဖြစ်ခဲ့တယ်ဆိုရင်နော် n တိုင်းဒီ product of prime okay prime number ဒီပဲအစား2အစား prime number ဒီ2အစားဆိုရင် prime number ဒီ2အစားဆိုရင်2ကိုကြည့်အောင်2ဆိုဒီမှာဘာနဲ့မြောက်တာ2နဲ့1နဲ့ပဲမြောက်လို့ရတယ်2ကိုရဖို့အတွက်ဆိုလို့ရှိရင်ဟုတ်တယ်မလား2နဲ့1နဲ့ကိုပဲမြောက်လို့ရမယ်သတိထားနော်ကဏ္ဍကကျွန်တော်တို့က integer လို့ပြောထားတာ okay integer လို့ပြောထားတာအဲ့တော့fraction နေနဲ့ဆိုရင်ရတာပေါ့ဟိုကတော့ integer လို့ပြောထားတာအဲ့တော့2ကိုရဖို့အတွက်ဆိုရင်2နဲ့1နဲ့ကိုမြောက်မယ်2ဒီ prime number 1ဒီတကယ်ကျတော့ prime number ပဲဒါကြောင့်မလို့2ဒီဘာဖြစ်မလဲဆိုလို့ရှိရင် prime number ရဲ့ product လို့ပြောလို့ရတယ် okayဒါဆိုရင်နောက်ထပ် inductive step ကိုစဉ်းစားရမယ် inductive step ကဘာကိုစဉ်းစားမှလဲဆိုရင်ခုနက PO3 လည်းမှန်တယ် PO4 လည်းမှန်တယ် PO5 လည်းမှန်တယ် PO6 PO7 စသဖြင့်မှန်ခဲ့တယ်ဆိုရင် POK+1 ဒီမှန်ကန်ကြောင်းကျွန်တော်တို့သက်သေပြရမယ်အဲ့ဒီလိုသက်သေပြနိုင်မယ်ဆိုရင်တစ်ခုလုံးမှန်သွားပြီဖြစ်တဲ့အတွက်သူဒီ strong intention ရအားလုံးဒီမှန်သွားတယ်လို့ကျွန်တော်တို့ယူဆတယ်နော်အဲ့တော့ကြည့်ရအောင် exercise မှာ okayကျွန်တော်တို့ခုစဉ်းစားမှာကဘာလဲဆိုတော့ရှေ့ကဟာတွေအကုန်လုံးမှန်ခဲ့ပြီအခုလက်ရှိ k+1 ဒီ prime ဖြစ်တယ်လို့ယူဆရှေ့ကဟာတွေမှန်တယ်လို့ယူဆထားတဲ့အခြေအနေမှာ k+1 ဒီ prime ဖြစ်တာတက်တယ်အဲ့k+1 ဒီဘာဖြစ်နိုင်လဲ
ဥပမာဆိုပါစို့နော်7ဖြစ်တယ်7ဆိုသူဒီခဏတစ်ခုပဲဒါဆိုသူဒီ prime composite မဟုတ်နော်အဲ့ဒီလိုမဟုတ်ဘဲနဲ့ composite ဖြစ်နေမယ်နော် composite ဖြစ်နေခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်လဲခဏတစ်ခုမြောက်ချင်ဥပမာသူက6ဆိုရင်ဘာနဲ့မြောက်တော့2နဲ့3နဲ့မြောက်တာ2နဲ့3နဲ့မြောက်တယ်ဆိုရင်2ဒီလဲ prime 3ဒီလဲ prime okay အဲ့တော့2နဲ့3ဒီ positive integer ဖြစ်တယ်သူဒီ1ထဲလည်းကြည့်တယ် k ထဲလည်းကြည့်တယ်ဆိုရင်ရှေ့ကယူစားခဲ့တဲ့ assumption တွေအရ p of 2ဒီလည်းခုန product of prime ဖြစ်တယ် p of 3ဒီလည်း product of prime ဖြစ်တာဖြစ်တဲ့အတွက် p of 6ခုန6ဒီလည်း product of prime ဖြစ်တယ် p of 6လည်းမှတ်တယ်ယူစားရတယ် alright အဲ့လိုမဟုတ်ဘူးကဲနည်းနည်းကြီးရစဉ်းစားကြအောင် try ကိုစဉ်းစားကြည့်မယ် try ကိုလုပ်လို့ရတဲ့ဟာတွေအများကြီး4 into 3ရှိမယ်6 into 2ရှိမယ်အများကြီးရှိမယ်ပေါ့နော်အဲ့တော့အဲ့လိုစဉ်းစားတဲ့အခါမှာလည်းကြည့်လိုက်ကိုမြောက်လိုက်တဲ့သင်္ကန်းလေးဒီ positive integer ဖြစ်တယ် positive integer ဖြစ်တယ်ဆိုရင်တို့ဒီ prime အနေနဲ့ရေးလို့ရတယ်ဆိုရင် k + 1ဒီရဲ့ product of primes ဖြစ်တယ်ရေးလို့ရမှာပဲ okay alright ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာကိုတွေ့ရမလဲဆိုရင်ခုနက basic step လည်းမှန်ခဲ့ပြီ induction step လည်းမှန်ခဲ့ပြီဒါကြောင့်မလို့သူဒီဘာဖြစ်လဲဆိုလို့ရှိရင် a number အားလုံးအတွက်ဒီ pure and statement ဒီ proposition ဒီမှန်ပါတယ်လို့ပြောလို့ရပါတယ်เนาะအဲ့တော့ induction နဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်ပြချင်တဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲသင်္ချာတွေကို proposition တွေကိုကျွန်တော်တို့သက်သေပြတဲ့အခါသုံးလို့ရတဲ့နည်းနဲ့နည်းပေါ့နော်ပြောခဲ့တာကတော့ပထမဆုံးက mathematical induction ဒုတိယတစ်ခုကတော့ strong induction နှစ်ခုရဲ့ကွာခြားချက်ကပါလေ mathematical induction ကပြီးခဲ့တဲ့အခြေအနေကမှန်ရင်လက်ရှိအခြေအနေလည်းမှန်ရမယ်လက်ရှိအခြေအနေမှန်ရင်နောက်နေ့အတွက်အခြေအနေလည်းမှန်တယ်ဒါကိုအခြေခံတာ strong induction ကကြတော့ပို့ပြီးတော့ strong ဖြစ်လာတာပေါ့နော်သူကကြတော့ဘယ်လိုစဉ်းစားလိုက်တာလဲဆိုဟိုးအစကနေပြီးတော့လက်ရှိအခြေအနေမှန်ခဲ့တယ်ဆိုရင်လက်ဖြတ်အတွက်မှန်အဲ့တော့သူကတစ်ခုတည်းပေါ်မှာ depend နေမှာပြောတော့ပဲねရှေ့ရဟာတွေအကုန်လုံးပေါ်မှာ depend ဖြစ်နေတာပေါ့တူတယ်မယ် alright okay ဟုတ်ပါပြီဒါဆိုရင်တော့ဒီနေ့ induction နဲ့ပတ်သက်တဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲတွက်ချက်မှုတွေအများကြီးပါတဲ့အတွက်ဗီဒီယိုကနေပြောရတာတကယ်အားမရပါဘူးအဲ့တော့comment မှာမေးခွန်းလေးတွေရှိလို့ရှိရင်ရေးခဲ့လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်